အငြိအကျေးဆုံးပြမှုကိုစံချိန်စံညွှန်းနဲ့အညီမလုံဆောင်တဲ့အရေးချက်စရုံတွေကိုစစ်ဆေးအရေးယူသွားမယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီကပြောပါရဲအုံထွန်းထွန်းသိမ့်သတင်းပေးပို့ထားပါရရှင်ရန်ကုန်တိုင်းဒေသကြီးအတွင်းမှာအရေးချက်စံယုံကူယုံရှိပြီးနိုင်ငံတကာနဲ့ရန်ကုန်မြို့တော်စီမံသားရေးကော်မတီရဲ့စည်းကမ်းတတ်မှတ်ချက်တွေနဲ့ညီညွတ်မှုရှိပဲရေစိုးနဲ့အငြိအကျေးဆုံးပြတဲ့စရုံတွေကိုစစ်ဆေးအရေးယူဖို့ရှိနေတာပါအရေးချက်စံယုံတွေရဲ့အငြိအကျေးဆုံးပြမှုနဲ့ပတ်သက်ပြီးမစလာတုံရနေကရန်ကုန်မြို့တော်စီမံတာယာကြီးကော်မတီနဲ့အရေးချက်ဆက်ယုံလုပ်ငန်းရှင်တွေတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ဒီရေးဆွေးနွေးတဲ့ဒီဆွေးနွေးတော်အညီအကျေးကိုနိုင်ငံကတတ်မှတ်ထားတဲ့ဆန်းနေဆန်းနေရပါတော့။မစီတီစီကတတ်မှတ်ထားတဲ့ဆန်းနေဆန်းနေတော့ဆွပြရမယ်ဆိုတဲ့ပိုက်ရှိတယ်။အနီးဥတွေပါလည်းရှိတယ်ဥတွေပါလည်းရှိတယ်။ဒါကြောင့်မလို့ပေါ့နော်နှစ်ပိုင်းခွဲလိုက်ရင်ကျွန်တော်တို့ကဒီ monitoring လုပ်ပြီးတော့ဆောင့်ချက်လေ့လာပြီးတော့ကျွန်တော်တို့ကခုနကလက်နက်ဆောင်ရွက်မှုရှိလာရှိလာစစ်နေရှိရင်အော်ဒီပုံပေါ်လို့မရှိဘူးဆိုတော့ဒီမှာကျွန်တော်တို့ဆွေးနွေးခဲ့တဲ့ဟောင်းဆက်တော်ကိုဒီနေ့ရအရေးဆောင်တယ်ရန်ကုန်တိုင်းအတွင်းကရွှေပြည်တော်မြို့နယ်မှာအရေးချက်ဆက်ယုံအများဆုံးရှိနေတာဖြစ်ပြီးလေတုရေတုညံ့ညံ့မှုနဲ့အနံ့ဇိုးထွက်ရှိမှုတွေရှိတယ်လို့လည်းမြေဒဏ်ခံတွေကပြောဆိုပါတယ်အရေးချက်ဆက်ယုံလုပ်ငန်းရှင်တွေကတော့နိုင်ငံတကာအစ်မီရေစိုးနဲ့အညစ်အကြေးတန့်စင်မှုတွေငွေကြေးနဲ့မြေနေရာတွေလိုအပ်နေတယ်လို့ပြောဆိုပါတယ်တည်ုံချင်းလုပ်ဖို့ဆိုတာကလည်းမြေနေရာမရှိတယ်လို့ငွေကြေးလည်းမတော်ဘူးနောက်ပြီးတော့တည်ုံချင်းသူနိုင်ငံတော်လူနဲ့ပတ်ဝန်းကျင်ထိန်းသိမ်းဌာနနဲ့ထိန်းချုပ်တာထက်စာရင်စံထွယ်စနစ်ထိန်းချုပ်ရတာပိုတွေ့တယ်။ဒါကြောင့်မို့ဒီစံထွယ်စနစ်ကမဖြစ်မနေအကောင့်လေပေါ်မှာ။ရန်ကုန်တိုင်းအတွင်းကစာရင်စံထွယ်နဲ့မညီပဲရေစိုးဆွန့်ပစ်တဲ့အရေးချက်စက်ယုံတွေကိုပိတ်သိမ်းအရေးယူဖို့အတွက်2016ဒီဇင်ဘာ1ရက်နေ့ကကျင်းပခဲ့တဲ့ရန်ကုန်တိုင်းဒေသကြီးတို့တော်မှာအတည်ပြုခဲ့ပေမဲ့လည်းယနေ့အချိန်ထိအရေးယူခြင်းမရှိသေးတာပါ။မြန်မာဆိုင်ရာပုံရိပ်များအဖွဲ့ရဲ့2016ခုနှစ်အတွင်းလေးလာမှုတွေအရတော့ရန်ကုန်တိုင်းဒေသကြီးအတွင်းမှာလက်ရှိလက်ပတ်နေတဲ့ဆက်ယုံ17ယုံရှိပြီးနေ့စဉ်အရက်ကာလ1000ခွဲခန့်ထုတ်လုပ်နေပြီးရေစိုးပမာဏ2000ခွဲကာလခန့်ကိုမြစ်ချောင်းတွေအတွင်းဆွန့်ပစ်နေတဲ့အတွက်ရေတွင်းညံ့မှုတွေနေ့စဉ်ဖြစ်ပေါ်နေတာလည်းဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ